OmniFocus ကုမ္ပဏီအနေနဲ့ AR ဘဏ်ကိုပေးရမယ့်ဘဏ်ချင်းငွေနဲ့ပတ်သက်လို့ညှိနှိုင်းနေစေဖြစ်ပြီးမကြခင်အဆင်ပြေနိုင်တယ်လို့ကုမ္ပဏီဥက္ကဋ္ဌဦးကျော်နေဝင်းက TVB သတင်းဌာနရဲ့မေးမြန်းမှုကိုကျွန်တော်စနေနေ့ကပြောကြားလိုက်ပါတယ်။လက်ရှိအခြေအနေကညှိနှိုင်းစေအဆင်ဖြစ်ပြီးအဆင်ပြေမှာပါလို့ဦးကျော်နေဝင်းကဆိုပါတယ်။လက်ရှိမှာတော့ကုမ္ပဏီရဲ့စည်ရင်းရှင်အကောင့်တွေကနဲ့ AR ဘဏ်ကအတိမပေးဘဲပတ်စံထုတ်ယူသွားတဲ့အပေါ်ဥပဒေကြောင့်အရဖြည့်ရှင်းနေစေလို့လည်းသူကဆိုပါတယ်။ချင်းငွေပေးဆက်ဖို့ပြက်ကွက်နေတဲ့ YBS ကုမ္ပဏီတချို့ကိုဘဏ်လုံထုံးလုံနီးနဲ့အညီတောင်းခံခဲ့ပေမဲ့မရတာကြောင့်တရားဆစ်ဆူသွားမယ်လို့ AR ဘဏ်ကပြီးခဲ့တဲ့မတ်လ10ရက်နေ့ကကြေညာချက်ထုတ်ပြန်ထားပါတယ်။ချင်းငွေပြန်မဆက်တဲ့ကုမ္ပဏီတွေကတော့ OmniFocus Company, Central Yangon Network Company Limited နဲ့ King Support Company Limited တို့ဖြစ်တယ်လို့သိရပါတယ်။အများပြည်သူသက်ယူပို့ဆောင်ရေးအထောက်အကူဖြစ်စေဖို့ AR ဘဏ်ကထုတ်ချိတ်ထားတာဖြစ်ပြီးအဲ့ဒီကုမ္ပဏီတွေချင်းငွေပြန်ပေးဖို့ပြက်ကွက်နေတာကို AR ဘဏ်ကနေချင်းငွေတောင်းခံလာပို့ပေးတာဘဏ်ရှိနေတွေကတရားဝင်ချင်းငွေတောင်းခံလွာပေးပို့ခဲ့ပေမဲ့ပြန်မဆက်တာကြောင့်တိုင်းစိုးအောက်ဖွဲ့နဲ့ရောင်းတိုင်းဒေသကြီးတယ်ယူပို့ဆောင်ရေးကြီးကြပ်မှုအာဏာပိုင်အဖွဲ့ WRT ရဲ့အကူအညီနဲ့တရားဆွဲဆိုရတာလို့ထုတ်ပြန်ချက်မှာဖော်ပြထားပါရဲ့ရှင်။